ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်ဆက်ရှိရဲ့6လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမကဗျမစရိယအကျင့်နှင့်ပဋိစ္စသမုပ္ပါဒ်ပြမသာသနာတွင်သာဖြစ်မည်တရားတော်လူနိုင်တဲ့လူမျိုးကိုသူရှင်ချည်သည်သူရှင်ချည်သည်နေရန်တော်ဒီမိုင်းရည်မှာသူရှားရည်ကြီးတွေအရေးကိုတန်ခါရီရှိဝိပိရိကလာအေးတန်ခါရုဉာဏ်တို့ဒီမိုင်းရည်မှာဘာချူးလုံးกว่าမေးမေးမမင်းရတော့လားကတ္တဝဘုရားလက်ထက်ကလေးပြပါပါရနာကဘုရားရှင်ဒီပါသံပါရနာတော်ရဲ့ကိုယ်ကျင့်တွေကိုသိရရကုန်ကြောက်ကြောက်ကုန်တော့ဉာဏ်ရဲ့ချက်ကသမင်းရရဲ့ရှိကြသာနာလုံးဝဆုံးပြီးပါတော့ဘုရားရှင်ဒီပါသံတဲ့ကိုယ်ကျင့်တွေကိုမကျင့်တွေပေါက်ပြန်ပြီးတော့ဒါကြောင့်ဒီလိုရနေတန်ကလပ်ပေါ်ဆက်ပြီးတော့ဒါနာရောက်ရှင်ဘုရားတော်ကိုဝန်ဆောင်နေတာနဲ့ပုံပြန်ဆိုပြီးတော့တန်ကလပ်ပေါ်ဆက်ပြီးအထုကျတယ်။ရန်တွေပုံပြန်တာနဲ့အသေးစားမှုအထုကျတယ်။အဲဒီကတော့ဘုရားသာသနာမဆိုင်ရတဲ့ချက်ပဲ။မဟုတ်ဘူး။အဲဒီရဲ့သာသနာကွယ်ပြီးလာတော့ဘောရမဘုရားတော်ကိုရတော့ဘာလဲဒီမိုင်းနဲ့ဒီမှာဘာသူလို့ဘုရားကတန်ခါရီရှိပြီမြေလို့တဲ့ဆောင်မှာတဘာမှမဖြစ်ဘာဖြစ်လို့ပြင်နိုင်တယ်လို့မေးတော့တရားအစဉ်ဆက်ထောင်းတာမရှိဘူးဘုရားတန်ခါလည်းရှိတယ်ဆရာဖြစ်ပြီးဒီကရကတော့တောင်းတမှာဖွင့်တဲ့ဘုရားဖြစ်နေတော့သာသနာမထားတော့တဏ္ဍာရောဘုရားပွင့်လာတဲ့ယန္တိစီဝိဝိမိုင်းနဲ့ဒီမှာဘာသူဆုံးกว่าမဲလိုက်တယ်တပတ်မှဖြစ်တယ်။ကြာမဖြေနိုင်ဘုံရင်းကြီးရတယ်သာသနာမရှိဘူး။ဘာလို့သာသနာမရှိလို့ဆိုတာသိတော့ဘုန်းကြီးတွေကဓမ္မတွေလည်းဒီသာသနာကတည်နေတယ်နော်တဲ့ရင်ကျောင်းဖောက်ပြန်တည်နေကြတယ်လေ။မှားတယ်လို့ပြီးတဲ့တိုင်မှန်ပါပြီးတဲ့တိုင်မှာ။တောင်းတဲ့ဆိုးဆိုးလို့ရှိရင်အကောင်းဆုံးလည်းပဲရှိတယ်ဆိုးကများတယ်။အဲ့ဒါဒီသာသနာလေးနောက်ပိုင်းလေးကြာနေတော့အခုဟာအကောင်းဆုံးချိန်ဆိုတာကိုကိုယ့်အကိုယ်တော့ဆုံးဖြတ်ရကြပြီ။မွေးလာတဲ့ဘုရားဘယ်တော့မွေးတယ်ဒီမှာအခုဒီရောင်လေးကွယ်သွားရင်ပေါ့လေအဲ့တော့ဘုရားမိလာရင်ရှိတာပဲဆိုပြီးအားလုံးတရားတော်မှာတွေမိလာလေးလမ်းလို့ရှိနေမောမိလာလေးလမ်းလို့လမ်းလို့ရှိနေဆိုတော့ဘုရားရဲ့ဆန္ဒကတော့ဘုရားသာသနာမထားတာ၆ခဲလို့ဘုရားရဲ့ဆံမှာလာမေးတော့တဘာမှမဖြစ်နိုင်နဲ့ထောက်ကြည့်တော့သာသနာပြတ်သွားတယ်။အဲ့ဒါကိုဘုရားကတော့ရတန်းတူတဲ့ဘုရားမို့သာသနာလေးထားခဲ့တယ်။ဟုတ်ပါဘူး။ထားတာထားနေတာထားရတာမဟုတ်ပါဘူး။အားလုံးကငါနဲ့ချုပ်သိတဲ့ပုဂ္ဂိုလ်တွေကငါနဲ့ကိုယ်။ဆိုတော့ဘုနဲ့ချုပ်သိတဲ့ပုဂ္ဂိုလ်ကဉာဏ်စရကြီးစာတုပ္ပရဟန်းဆုံး။ပါကျန်တာတွေတော့သူဖြာနဲ့သူကြီးသူချွေရမယ်ဆိုပြီးသာသနာထားခဲ့သူဖြာနဲ့သူကြီးချွေရမယ်ဆိုပြီးသာသနာထားခဲ့တော့
يا رب
ولكن يجب ان يكون هناك
ماذا
ولكن يجب ان يكون هناك
ما بعرف
ما
ဒုက္ခအဆူကြီးအစချောက်တယ်ဆိုတော့တော်တော်ဒီအစကိုဖြောင်းနေတဲ့ပုဂ္ဂိုလ်ကိုဒုက္ခတွေ့ရမြင်ရမမြင်ပါဘူးဒါဖြင့်ဒုက္ခဆုံးတယ်မြင်ပါအစချောက်လို့ရတယ်အစမဖြောင်းဘူးမရောက်ဘူးမမြင်ဘူးခဲခံကြလို့မမြင်ရကြပြီရကြတယ်ဆက်ကြတယ်